အားလုံးမင်္ဂလာပေါ့အားလုံးမင်္ဂလာပါ Captain AZ ရဲ့ Azure Live Show ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာပြောပြပေးမှာတော့သူပါ Cherry Head Ruffle Tortoise ဖြစ်ပါတယ်နာမည်က Ruffle Tortoise ပေါ့နော် Ruffle မှာမှဒီကော Cherry Head လို့ခေါ်တာပေါ့ Cherry Head ဆိုတာဘာကြောင့် Cherry Head Ruffle Tortoise လို့ခေါ်လဲဆိုတော့ Ruffle ဆိုတာလက်လဲနေရယ်ခေါင်းလဲနေရယ်ခေါင်းက Cherry သီးလို့အကြောင်းမျိုးပေါ့နော်အဲဒါကြောင့်ဒီကောင်ကို Cherry Head Ruffle လို့ခေါ်တယ်အဲ့ဒီမှာမှဒီကောင် Color ဒီ Marvel ဆိုရင်နည်းနည်းဖြူတယ်ပေါ့နော်ပုံမှန်အကောင်တွေကတော့တကူလုံးအမဲမှာမှဒီလိုပုံစံမျိုးရှိရယ်ပေါ့ဒီကောင်ကနည်းနည်း Marvel High White ဖြစ်နေတဲ့အတွက်ကြောင့်နည်းနည်းလေးဖြူတယ်အဲ့တော့မျိုးရင်းအနေနဲ့ဆိုရင်ဒီကောင်တွေကမြန်မာပြည်ကမျိုးရင်းတော့မဟုတ်ဘူးเนาะသူက country of origin ကိုပြောမှဆိုရင်ဒီတောင်အမေရိကနိုင်ငံတွေဖြစ်တဲ့ Brazil တို့ Argentina တို့ Uruguay တို့မှာအတွေ့များတာပေါ့เนาะ Argentina သားလေးပေါ့ hybrid အနေနဲ့ဆိုသူက grassland တွေဒီဆိုထိုင်းသားများတဲ့ဒေါ်အုပ်တွေပါတယ်မကြိုက်တာပေါ့เนาะအဆိုတက်များတဲ့ဟာကိုကြိုက်တယ်အဲ့လိုဘက်တွေမှာတွေ့ရတယ်သူရဲ့ diet ပေါ့เนาะသဘောမှာ diet ဆိုရင်ပြောရမှာဆိုရင်ဒီကောင်က omnivore တွေမှာပါတယ်တခြားလိတ်တွေလိုမြန်စားတာတီးရွယ်ပစားမို့အစုံစားတာတဘာဝမှာဆိုနောက်ဆုံးပတ်ကြီးတို့ခယူးတို့တီကောင်တို့ကောင်မျိုးကစပြီးတော့ဒီအကောင်အသေးကောင်တွေဒီတိရစ္ဆာန်အသေးကောင်တို့ဟာမျိုးအသားတွေအထိတောင်တို့စားတယ်ပေါ့နော်တို့တော်တော်အစားအသောက်ပတ်ဆက်တဲ့ထောင်တွေမှာပါတယ်အဲ့တော့ကျွန်တော်လူတွေမွေးတဲ့အချိန်ကျရင်တော့ငါ့ကို balance diet ဖြစ်အောင်သူတို့ကတီးတဲ့ထုတ်ပေးရတဲ့လိပ်စာတွေရှိတယ်အဲ့လိုလိပ်စာကြောင့်တွေကျွေးလို့ရတယ်ပြန်အသီးရအစုံကျွေးပြလိုက်ရပါတော့ဗီတာမင်အစုံပါတဲ့ fiber ရော protein ရောလို့အစုံပါတဲ့ဟာမျိုးကျွေးလိုက်ရတယ် like span နဲ့ size ဆိုပြောပါမယ် length ဆိုတာကလူတိုင်းသိရယ် length ဆိုတာအသက်ရှိရယ်ဒါလူတော့ဒါ median size tortoise ပေါ့နော်သူ့ရဲ့ median size tortoise small size tortoise ရှိတယ် median ရှိတယ် large size ရှိရယ်ပေါ့နော်ဒီကောင်ဆို median နဲ့မပါဘာကြောင့်လဲဆိုတော့သူ့ရဲ့အကြီးဆုံး size ကတစ်ပေလောက်ပဲရှိရယ်ပေါ့နော်73နှမတစ်ပေတော့အဲ့တော့median size တွေမှာပါတယ်ဟိုလိုမျိုး2ပေ3ပေလောက်ကြီးကြီးတဲ့ကောင်မဖြစ်ဘူး12လမ်းမ13လမ်းမဆိုတော့ဒါအရန်အကြီးလို့တော့ပြောလို့မရအောင်သူတို့အရန်လည်းမသေးဘူးပေါ့နော်အဲ့တော့ median size တော်တော်တော်များများရဲ့ like span နှစ်ပေါင်း90ပေါ့နော်90လောက်ထိရှိရဲအဲ့တော့ length ဆိုတာသဘောတဘာဝဟိုအသက်ရှည်ပြီးသားအဲ့ဒီမှာမှာကုန်း length တွေကပို့ပြီးအသက်ရှည်ရဲပေါ့နော် length ဆိုရင်မြန်မာပြည်မှာပဲဖြစ်ဖြစ်ရေထဲမှာနေတယ်လို့ပဲထင်ကြပါပေါ့နော်တချို့ကုန်း length တွေကိုရေထဲသွားလွှတ်တိုင်းပါရှိရဲ length မှာ2မျိုးရှိရဲပေါ့နော်ကုန်း length နဲ့ရေ length ရှိရဲဒီကောင်ကတော့ကုန်း length မျိုးစားပါအဲ့တော့ like span နဲ့ size ကသုံးဆန်နိုင်မယ်။ length မှာဆက်ဆက်နေတယ်။ဥပမာ size အရင်ကြီးတဲ့အကောင်တွေပေါ့နော်။3ပေလောက်ကြီးတဲ့ length တွေဆိုရင် like span ရှိတယ်ပေါ့နော်။အနှစ်100 200 Galapagos လို့ပေါ့ဆိုအနှစ်200လောက်ရှိတယ်ပေါ့နော်။ size ကလည်းပေါင်၄ချိန်800လောက်လူတော်မှလို့မရဘူးပေါ့နော်။ဆိုဒီကောင်ကျတော့73လမ်းမလောက်ပဲ size ဖြစ်တဲ့အတွက်ကြောင့်တန်တန်းအပြင်150ပေါ့နော်။150ဆိုတော့ပတ်တစ်ကောင်အနေနဲ့ဒါတော်တော်အသက်ရှည်တယ်လို့ပြောရပါမယ်နော်။တချို့ကျတော့တက်တန်းအရှည်ကြီးကိုနဲ့အကြာကြီးရှိစေခြင်းနဲ့ပတ်ကိုရွေးမယ်ဆိုရင်တော့လိတ်တွေကိုမွေးဖို့ recommend ပေးပါတယ်။ special feature နေတဲ့သူတို့တဘာဝတွေမှာသူတို့ဘလို့ရှင်းတန်းလဲ။လိတ်ဆိုတော့ညာထုံးတန်းလိုက်အခွန်ရှိတယ်။သူတို့ရံပြူးမဲ့လူလိုက်လက်တွေချီအထဲဝင်လိုက်။ဒါလိတ်တွေရဲ့ number 1 defense mechanism ပေါ့နော်။ဘာဖြစ်လို့ဆိုတော့လိတ်တွေကတခြားကောင်တွေလိုအရင်အမြန်ကြီးမပြေးနိုင်ဘူး။အနေရနေအလွယ်တကူမပြေးနိုင်တော့သူတို့စားမဲ့ကောင်တွေပါစီကနေဒီရဲနေသူတို့ရဲ့အိမ်ထဲကိုဝင်ပုန်းလိုက်သူတို့ပဲ။ဒါတော့လူတိုင်းသိပြီးသားပါเนาะဒီကောင်တွေလည်းအဲ့လိုပဲတခြားလေးတွေလိုပဲခြေတွေလက်တွေခေါင်းတွေဖွက်တယ်ဝင်တယ်လူမျိုးဆိုရင်ဝင်သွားပြီဒီကောင်လူမွေးရတဲ့အတွက်ကြောင့်သူ့ကိုမကြောက်သူ့အန်ဒီရမပေးဘူးဆိုတာလည်း तू သိတယ်အဲ့တော့မဝင်ဘူးဒီမှာထွက်နေ तू မကြောက်ပါเนาะ तू အန်ဒီရမရှိဆိုတာလည်းသိရโอเคအဲ့တော့လက်တွေကထုံးစံနိုင်မယ်လက်တွေကတော့အထွေထွေပေါ်တယ်မလို့အမဆိုရင်ဒီဘိုက်ကဟိုပြောအထီးတွေကဘိုက်ကခြိုက်တာများတာပါเนาะတချို့ဆိုအထီးမှခွင်ရေတင်ကြည့်တယ်မြန်မာပြည်မှာရေတင်နေတာအထီးလို့ပါဘာဖြစ်လို့ဆိုတော့ဒီက maintain လုပ်တဲ့ချိန်ကဒီဘောကနေထက်လာရ fitting ကြအောင်ပေါ့နော်ဒီဘောထက်ပြီးတော့လုပ်တယ်အဲ့တော့အဲ့ဒီအတွက်ကြောင့်အထီးတွေကကြတော့ bike ကခြိုင်တယ်အမီးပိုရှည်တယ်ဒီကပါအဲ့လိုမျိုးရှိရပေါ့နော်ဒါကြီးအသေးစိတ်ကတော့တော့မပြောပြတော့ဘူးအဲ့တော့ cherry head ဒီ ruffle tortoise တကောင်မွေးမယ်ဆိုဘာလို့လဲပေါ့နော်ကျွန်တော် bike အနေနဲ့မွေးတော့မဆိုနံပါတ်1ကံပေါ့နော်သူ့အတွက်အိမ်ဒီလိတ်တွေကတခြားကောင်တွေလိုမျိုးနေရာချင်းချင်းလေးနဲ့မွေးတော့ကျွန်တော်အားမပေးဘူး indoor ထက်လဲ outdoor မွေးတာပို့ပြီးတော့ကောင်းတယ်ပေါ့နော်ညတို့နေရာအရင်မရှိဆိုရင်တော့မှကန်နေဆိုရင်သူ့အတွက်ခြံစည်းလိုမျိုးလေးခတ်ပေးတင်တာပေါ့နော်မှန်လုံကန်ထက်သူ့အတွက်တီးတဲ့နေရာလေသူတို့ကရှောက်သွားတတ်တဲ့အမျိုးအစားဖြစ်တယ်နောက်ပြီးတော့ရှောက်စားမှဆိုလို့
ဒီကောင်းတွေကစူထိုင်းတာကြိုက်တယ်ဆိုရင်အရင်စူဆွတ်တာမျိုးပေါ့နော်ဟျူမီဒီတီအရင်များလာမျိုးကြောက်တယ်မကောင်းဘူးပဲဖြစ်လို့ဆိုတော့ဘက်တီးရီးယားတွေပါရာဆိုက်တွေပေါက်ပွားနိုင်တယ်ဖန်ဂတ်တွေဖြစ်နိုင်တယ်လိုက်ဒီမှာနော်အခုဒီကောင်းတွေကအဖြစ်များလာဒီ vitamin ချို့တယ်ရပါ တော့ vitamin A ချို့တယ်ဆင်ညာမျိုးလုံးတွေပြူးထွက်လာတော့တကောင်ဖြစ်ဘူးတယ်လိုရတဲ့လူမွေကယ်လ်ဆီယမ်တွေမာတီဗီတာမင်တွေလို့ဆပ်လီမန့်တွေတိချပေးရင်ဒီရှဲတွေပါတွေကလည်းမခုံးပေါ့နော်မဟုတ်ဘူးဆိုရင်ပရမစ်ရှဲတွေလို့ဒီရှဲတွေကနေခြုံထွက်လာတာတွေပါတယ်မလှဘူးပေါ့နော်မလှဘူးဖြစ်တဲ့တယ်ဆိုတော့ သူတို့ညံယူတက်စ်လုပ်တဲ့ဟာတွေပဲပြည့်ဘူးအစားအသောက်ဆိုလဲနှစ်ခုရွေးချဲ့ပြီးရွေးချဲ့တာသူတို့နံပါတ်တွေရွေးခိုင်းတာတော့เนาะဒီကောင်ကတက်စ်လုပ်တာတွေအများကြီးတွေ့ဘူးညံကြီးလဲကောင်းတယ်ပတ်စနယ်တီလဲကောင်းတယ်မွေးလို့ကောင်းတဲ့လိတ်တွေမှာပါတာပေါ့เนาะဒါပေမဲ့ဟိုလိတ်ဆိုတဲ့အတိုင်းပဲတခြားတစ်ချိန်လုံးဒီလိုကင်တွယ်ပြီးဒီလိုလက်ထဲမှာထားတာမျိုးတော့မဖြစ်သင့်ဘူးเนาะသူတို့အ
ne pat tortoise ta kaung sha ma phit par de okay aro di rough food chang ne na thong mi lo tharou mwe chin ne so yin market price ni ne blao shi mi le chang pyo pya ma di cherry head rough food bo no recon ra cherry head so ra rough food ye species အကွဲတွေပဲပေါ့နော် red food ဆိုတော့ဘင်းဒီလက်တွေပဲနေခေါင်းကအမဲဖြစ်တယ်ဒီကောင်က cherry hat ဖြစ်တဲ့အတွက်ကြောင့်ခေါင်းပါညီွားတယ်အဲ့တော့ပို့ပြီးတော့တခြား red food တွေထက်ဈေးပြီးတော့ပို့ကြီးွားတာပေါ့နော်အဲ့တော့မှဒီကောင်ကဒီအဖြူတွေပို့ပါဗျာဒီအဖြူပါလေးဒီကောင်ကဈေးကြီးလေးပဲဒါတည်းကျွန်တော်လူတွေဖောက်ထားတယ် capital breed ရောက်တဲ့အချိန်ညာရင်ဒီလိုမျိုးပေါ့နော် high white လို့ခေါ်တယ်ပေါ့အဲ့လိုကောင်မျိုးဆိုပို့ပြီးတော့ဈေးကြီးတယ်ပေါ့နော်မြန်မာပြည်မှာဆိုရင်အနေဆုံးဘယ်လောက်လောက်ရှိမလဲဆို3သိန်းဝန်းကျင်တော့ကနေစားရှိနေတယ်ပေါ့နော်အကောင်အပေါက်ပေါ့နော်မွေးကလည်း2လသားလောက်အကောင်ပေါက်တစ်ခါကအနည်းဆုံးဈေးက3သိန်းလောက်ကနေစပြီးတော့စိုက်ကြည့်ရင်ကြည့်သလိုဒီအရွယ်လောက်ဆိုရင်15သိန်းသိန်း30ဝန်းကျင်သူ့ရဲ့ကာလာပတန်လိုက်ဈေးရရှိပါတယ်အဲ့တော့ဈေးလည်းအရင်မကြည့်သလိုဈေးလည်းအရင်မပေါ်ဘူးပေါ့နော်ဟောလိတ်အနေနဲ့မွေးရမှာဆိုရင်နှစ်ချုပ်ပြီးတော့ကြံပေးရမှာဆိုရင်တော်တော်မွေးလို့ကောင်းတဲ့ personality ကောင်းပြီးတော့တကောင်နဲ့တီးတက်မွေးမှာဆိုရင်တော့စရိတ်လည်းအရင်မကြည့်ဘူးပေါ့နော်အစာစိတ်လည်းအရင်မကြည့်ဘူးအသက်ရှည်တဲ့ပတ်တကောင်ရမှာဆိုရင်တော့ဒီကောင်ပဲမွေးတင်တယ်လို့ပြောချင်ပါတယ်ဒီဗီဒီယိုမှာအားလုံးပဲ Cherry Head Red Food အကြောင်းပြပြဆုံးကြည့်ပြီးတော့ကျေးနပ်မယ်လို့ထင်ပါတယ်နောက်ဗီဒီယိုတွေမှာဘလို့ Exotic Pack တွေကိုကြည့်ချင်လဲဆိုတော့ဒီ Comment Box မှာဆွေးနွေးပေးပါအောင်အခုတော့ Bye bye